ကင်မျိုးသားစီယုံ KNU ဒုမရခရိုင်အုပ်ချုပ်နယ်မြေဖြစ်တဲ့မြောက်ရီဝေါ်လီလမ်းမကြီးကိုထိန်းချုပ်နိုင်ဖို့အတွက်စစ်ကောင်စီတပ်ကရေကုန်ရေကန်ကြားကုတ်ကြားခဲနဲ့ကြိုးစားနေပြီးထိခိုက်သေဆုံးမှုတွေများပြားခဲ့ပေမဲ့မယမနာထိုးစစ်ဆင်နေတယ်လို့ KNU ပြောခွင့်ရဗဒုစောတာနီကပြောပါတယ်စစ်ကောင်စီတပ်ဟာမြောက်ရီဝေါ်လီကားလမ်းမကြီးပေါ်ကနေရာတွေကိုစိုးမိုးထိန်းချုပ်နိုင်ဖို့အတွက်ပြီးခဲ့တဲ့ဇူလိုင်လပိုင်းကစပြီးစစ်ရင်အားများပြားစစ်နက်နက်မျိုးစုံတွေဖြင့်လက်နက်ကြီးပစ်ခတ်တာနဲ့လေကြောင်းတိုက်ခိုက်မှုတွေပါအသုံးပြုပြီးနှစ်လကျော်ကြာတဲ့အထိအပြင်းထန်ထိုးစစ်ဆင်နွှဲနေတာဖြစ်ပါတယ်။ဒါပေမဲ့စစ်ကောင်စီတပ်အားနှစ်လကျော်ကြာတဲ့အထိနေမြေအားလုံးကိုမထိန်းချုပ်မစွန့်မိုးနိုင်သေးပဲအထိကိုက်သိဆုံးမှုအများပြားရှိခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်တချို့လည်းကော်ပိုရာစစ်ကြောင်းထံအလင်းဝင်ရောက်နေတာတွေရှိနေတာပါ။ KNU ပြောခွင့်ရဗဒုစောတာနီကတော့စစ်ကောင်စီတပ်ကအခုလိုမယမနာထိုးစစ်ဆင်နေတာဟာကုံသွေးကြီးမြို့ဖြစ်တဲ့မြောက်ရီမြို့ကိုသူတို့လက်လွတ်ရမှာစိုးရိမ်နေတဲ့အတွက်ကြောင့်ဖြစ်တယ်လို့ပြောပါတယ်။ဒါလည်းဒီရှင်ကမြအရေးကြီးတယ်ဆိုတာတော့လည်းကျွန်တော်တို့ကလည်းမှန်းသပ်လို့ရပါတယ်အဲဒါကြောင့်မလို့ဟိုဒီမြောက်ကြီးကုံလုံးရင်းမြို့ဖြစ်တဲ့မြောက်ကြီးကလုံးဝဟိုသူ့လက်အောက်မှာထိန်းချုပ်မှုလွတ်သွားပြီဆိုတော့သူ့အတွက်လည်းတော်တော်ဆိုးရိမ်ရရှိနေပါတယ်လို့ကျွန်တော်တို့ကသုံးသပ်မိတာပေါ့လေအဲဒီအပိုင်းမှာတော့ဗာပလဲဆိုတော့ဒီဘက်တောင်ပိုင်းသူ့ဖြစ်မှာကျွန်တော်တို့ရှေ့တောင်ပိုင်းမှာဆရာတော့ကင်းမြေရဲ့အမာခံမြေတွေကလည်းဖြစ်တာနဲ့ညီနောက်တမ၅တမ၆မှာဖြစ်နေတဲ့ကျွန်တော်တို့အနေထားတွေကလည်းပုံရပြင်းထန်တဲ့ပြင်းထန်လာတဲ့အပြင်ဟိုဒီဟာကိုသူကတော့ဟိုဘယ်တော့ပဲအကုန်ချခံဘူးလားအသေးပြောခံတော့လုံနေဆိုတော့ဘာမှထိန်းယုံနိုင်မှုမနေမရတဲ့အနေအထားမှာရှိနေတဲ့အခါမှာတော်တော်လေးစိုးရင်ပြီးတော့ကြီးနေတယ်လို့ကျွန်တော်သုံးသပ်မိတယ်။စစ်ကောင်စီတပ်ဟာမြောက်ရီဝေါ်လီလမ်းပိုင်းထိန်းချုပ်နိုင်ဖို့အတွက်တမ17တမ22တမ44တို့ရဲ့လက်ောက်ခံတရင်18ရင်းအပါဝင်နေကြာဆောက်တဲ့ BGF တရင်စုစုပေါင်းတရင်18ရင်းနဲ့ထိုးစစ်ဆင်နေတာဖြစ်ပါတယ်။ဒါအပြင်စတင်မာလ10ရက်နေ့မနေ့ပိုင်းကလည်းကော့ဘရာစစ်ကြောင်းလုံခြုံရေးတာဝန်ယူလာတဲ့မြောက်ရီဝေါ်လီလမ်းမိုင်ဘလက်တူကြီးရွာနီးကိုစစ်ကောင်စီတပ်ကတိုက်လီရင်နဲ့နှစ်ကြိမ်တိုင်းဘုံကျဲတိုက်ခိုက်ခဲ့ပြီးအဲ့ဒီတိုက်ခိုက်မှုတွင်ကော့ဘရာစစ်တီတော်တို့ထိခိုက်ဒဏ်ရာရခဲ့ကြတာပါစတင်မာ9ရက်နေ့ကလည်းမြောက်ရီဝေါ်လီလမ်းမိုင်ထိန်းချုပ်ဖို့ထိုးစစ်ဆင်နေတဲ့စစ်ကောင်စီတပ်ကိုလက်နက်နဲ့ရိတ်ခါတွေလာဖို့တဲ့စစ်ကောင်စီတပ်တပ်မ44လက်အောက်ခံခမရ102ကဗိုလ်ကြီးရဲရင်မောင်ဦးစီးတဲ့စစ်ကောင်စီတပ်ဖွဲ့ဝင်စုစုပေါင်း6ဦးကိုကော့ဘရာစစ်ကြောင်းပူးပေါင်းတပ်ဖွဲ့ကဖမ်းဆီးရမိခဲ့တာပါနလားကြော်ကြဖြစ်ပွားနေတဲ့မြောက်ရီဝေါ်လီလမ်းမိုင်းတိုက်ပွဲတွေမှာစစ်ကောင်စီဘက်ကဒုတရင်မှုပါဝင်58ဦးသေဆုံးထားပြီးဒဏ်ရာရရှိသူ80ကျော်ထိရှိလာတယ်လို့ KNU ကထုတ်ပြန်ထားပါတယ်